ကမ္ဘာချမ်းသာသောလူတွေလို့ပြောလိုက်ရင်တက်စလာကားကုမ္ပဏီပိုင်ရှင်အီလွန်မတ်စ်အဲဒီသင်းသက်ရယ်လီကော့မီအန်အိုင်သင့်ဒစ်ဂိုနာဂက်အပလိရှင်းအစ်စ်ဝီသူဒေးအမ်ယူ နောက်နှစ်ဆက်တခုနဲ့နဲ့2022ခုနှစ်အားကျွန်တော်တို့လူတမန်လူရန်စားတွေအတွက်ရောကမ္ဘာကျော်တထေးကြီးတွေအတွက်ရောတကယ်ကိုခက်ခဲစေတဲ့နှစ်တွေဖြစ်ပါတယ်။ကိုဗစ်ရောဂါပိုးပြီးရုရှားယူကရိန်းစစ်ပွဲတွေကြောင့်စီးပွားရေးတော်တော်များများပြိုလဲကုန်ပါတယ်။ဒါပေမဲ့အဲ့အရာတွေကအိန္ဒိယတထေးကြီးကောတန်အန်တနီအတွက်တော့မဟုတ်ခဲ့ပါဘူး။ကမ္ဘာအကြီးဆုံးနေအောင်ကြီးစွမ်းအင်ကုမ္ပဏီကိုတည်ထောင်ထား
See, India 1.3 billion populations and more than 200 million population, 250 million population still is not connected with electricity. A cool video ကို ကြည့် နေ တဲ့ သူ တွေ ထဲ မှာ လည်း ဘွဲ ရ ပြီး တဲ့ သူ တွေ ရှိ မယ်. ဘွဲ မရ ခဲ တဲ့ သူ တွေ ရှိ မယ်. ဒါ ပေမဲ့ ဘယ်လို ပဲ ဖြစ် ဖြစ် ကျွန်တော်တို့ ရဲ့ ဘွဲ ဟာ certificate လက်မှတ် တစ်ခု တည်း နဲ့ ဆုံး ဖြတ် လို့ ရ တာ မ ဟုတ် ပါ ဘူး. ကိုယ့် ရဲ့ မှန် ကန် တဲ့ ရွေး ချယ် မှု နဲ့ 調査 အားထုတ်မှု တွေ က ပဲ ကိုယ့် ရဲ့ ဘွဲ ကို ပြောင်းလဲစေမှာ ဖြစ်ပါတယ်. See you next video.